မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆေးရောကိုပါလုံခြုံရေးချမ်းကြပါစေကြောင်းပြည်ပြည်တီဗီအဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အဆင်အပြေမြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်မင်းနိုင်မြူပါ။ပထမဆုံးတင်ဆက်မှာကတော့စလင်းကြီးတွင်စက္ကစစစ်ကြောင်းမိုင်းဆွဲတိုက်ခတ်ခံရတဲ့သတင်းပါ။စကိုင်းတိုင်းစလင်းချင်းမြို့နယ်တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား9ဦးသေဆုံးခဲ့ကြောင်းဓမ္မဆိုင်တပ်မတော်ထံမှသိရပါဗျ။ဖေဖော်ဝါရီလ3ရက်နေ့နံနက်8နာရီဝန်းကျင်တွင်အောင်ချမ်းသာကျွာမှတဆင့်စလင်းချင်းမြို့ပေါ်သို့စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုရင်းမြစ်မင်ခရိုင်အမှတ်28တရင်ဓမ္မဆိုင်တပ်မတော်ကဗရေသာမိုင်း3ပွင့်ထားကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးအထိကိမသိရသေးဘူးလို့ဒေသသတင်းရင်းမြစ်ကဆိုပါတယ်။ဆလတ်တင်ဆက်မှာကမွန်ပြည်နယ်အတွင်းစက္ကစတပ်များတိုက်ခိုက်ခံရတဲ့တွင်မှာမွန်ပြည်နယ်အတွင်းစက္ကစစစ်ကြောင်းများနဲ့ဒေသကာကွယ်ရေးတပ်များအကြားမနေ့ကထိတွေ့မှုတွေဖြစ်ပွားခဲ့ပါတယ်။မွန်ပြည်နယ်တံပြူစရမြို့နယ်တံပြူစရရေးလမ်းပိုင်းတွင်အကြမ်းဖက်စစ်သားများတိုက်ခိုက်ခံရပြီးအကြမ်းဖက်စစ်သား3ဦးသေဆုံးခဲ့ကြောင်းတောင်ညိုပြည်သူ့ကြောက်ကြားတပ်ဖွဲ့ထံမှသိရပါတယ်။ဖေဖော်ဝါရီလ2ရက်နနက်8နာရီခန့်ကရင်းမြို့မှာတမ်းမြူစီရဘတ်တို့ရင်းနှံပြင်လာရောက်သည့်အကြမ်းဖက်စစ်သားများကိုလုံခြုံရေးယူပေးရန်ရင်းမြို့နယ်အောင်တပြေကျွာအနီးကင်းပောင်းဝင်နေတဲ့အကြမ်းဖက်စစ်သားများကိုတောင်ညိုပြည်သူ့ပျောက်ကြားတပ်ဖွဲ့မှစနိုက်ပါဖြင့်ပစ်ခတ်ခဲ့ရာစစ်သားတဦးသေဆုံးပြီး3ဦးဒဏ်ရာရှိခဲ့ကြောင်းသိရပါသည်။မွန်းလဲ7နာရီခန့်တွင်ရင်းမြို့မှတမ်းမြူစီရဘတ်တို့သွားသည့်အကြမ်းဖက်စစ်ကား8စီးပါရင်းနှံကိုဧကပါရွာအနီးတွင်တောင်ညိုပြည်သူ့ပျောက်ကြားတပ်ဖွဲ့မှချုံခိုပစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကားတစ်စီးပျက်စီးပြီးအကြမ်းဖက်စစ်သားများလည်းထိခိုက်ဒေဆုံးမှုရှိခဲ့ကြောင်းသိရတာပါမွန်လဲ၁၂နိုင်ခန့်တွင်တန်မြူစရမြို့နယ်ကလိန်ပတော်ရွာနှင့်ကျုံမထီရွာကြားတွင်အကြမ်းဖက်စစ်ကားလေးစီးကိုတောင်ညိုပြည်သူ့ပျောက်ကြားတပ်ဖွဲ့မှ၃ချိန်မိုင်းဆွဲပြီးချုံခိုပစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကားတစ်စီးထပ်မံပျက်စီးပြီးစစ်သား၂ဦးသေဆုံးခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးခင်ဦးမြို့ဘော်ကို PDF တပ်များကဝင်ရောက်တိုက်ခိုက်ပြီးတနက်တက်လက်သိမ်းဆီးရမိတဲ့တရင်တင်ဆက်မှာပါ။စကိုင်းတိုင်းခင်ဦးမြို့နယ်တွင်စစ်ကောင်စီကစစ်အုပ်ချုပ်ရေးကျင်းညာပြည်နောက် PDF တပ်များကခင်ဦးမြို့ပေါ်သို့ဝင်ရောက်ပစ်ခတ်ရာစစ်ကောင်စီတပ်သား2ဦးပစ်ခတ်ခံရပြီးတနက်တက်လက်သိမ်းဆီးရမိခဲ့ကြောင်းပြည်သူ့ကာကွယ်ရေးတရင်ရင်းမြစ်များကဆိုပါတယ်။ဖေဖော်ဝါရီလ3ရက်နေ့နနက်10နာရီခန့်တွင်ခင်ဦးမြို့ပေါ်စစ်တပ်စခန်းအနီးတွင်ဆိုင်ငယ်စစ်ရဲသွာလာနေတဲ့စစ်သား2ဦးကိုမြို့လေလမ်းမတော်လမ်းမကြီးပေါ်တွင်ဒေသခံကာကွယ်ရေးတပ်ဖွဲ့များကပစ်ခတ်တိုက်ခိုက်ခဲ့ရာပွဲချင်းပြီးတေဆုံးခဲ့ကြောင်းသိရပါဗါးအဆိုပါတေဆုံးသွားတဲ့စစ်ကောင်စီတပ်သားထံမှစကရ1044 G3 လက်နက်တစ်လက်ကြီပေါက်တစ်ပေါက်နှင့်ကြီ600တုံကိုကာကွယ်ရေးအဖွဲ့များကတင်စီရမိခဲ့ကြောင်းတင်စီရမိပြီးပစ္စည်းများကိုချွေဖို့ခရိုင်အမှတ်1ကိုကဲရုံတို့အနှံခဲ့ကြောင်းသိရပါဗါးနောက်ဆုံးအနေနဲ့ထန်တလန်မြို့ရဲစခန်းကိုချင်းကာကွယ်ရေးတပ်ဖွဲ့များကဒရုန်းဖြင့်ဘုံကျဲတိုက်ခတ်ခဲ့တဲ့တွင်တင်ဆက်ပါမယ်။ချင်းပြည်နယ်ထန်တလန်မြို့နယ်ကိုဖေဖော်ဝါရီလ2ရက်နေ့ညပိုင်းတွင်စစ်တပ်ကစစ်အုပ်ချုပ်ရေးကျင့်သုံးမည်ဟုကြေညာပြီးနောက်ထန်တလန်မြို့ဟာလားပေါင်မြို့နယ်ခုနှစ်ခုကိုစစ်အုပ်ချုပ်ရေးကျင်းညာကြောင်းယမန်နေ့ကထုတ်ပြန်ထားတာပါခင်ဗျာ။